ချီလူအိုမင်းရဲ့ရောင်မှုကိုကာကွယ်ဖို့ဖြေရှာရင်ဂျမ်မရန်ဂိုးကိုယုံကြည်စွာကျမတောက်တုံးခဲ့ပါတယ်။အရွယ်တင်နှုတ်ပြူလန်းဆန်းစေဖို့လူတိုင်းအတွက်ဂျမ်မရန်ဂိုးဆောင်းရာသီရဲ့အငွေအသက်မပြောက်စေခြင်းတဲ့အတွက်မော်စကိုမြို့လေကောင်မှာတန်နဲ့ချီများပြတဲ့နှင်းတွေကိုထရက်ကားနဲ့သဲယူလာပြီးတော့စုပုံပေးထားကြောင်းသိရပါတယ်။ရုရှားနိုင်ငံမြို့တော်မှာအပူချိန်မြင့်တက်လာတာကြောင့်အခုနှစ်မှာနှင်းသိမ့်မကြခဲ့ပါဘူး။ဒေတာကန်နေနဲ့ကဘာလက်ခီးသွားတွေအတွက်စောင်းရသည်ရဲ့အငွေအသက်ကိုပေးစွမ်းကျင်တာကြောင့်မြို့အုပ်ချုပ်ရေးအာဏာပိုင်တွေကအခြားနေရာကနှင်းတွေကိုထရက်ကားတွေနဲ့သွားတယ်လာပြီးတော့မြို့လေပန်းချန်နဲ့လမ်းဆောင်နေရာအချို့မှာထားရှိပေးခဲ့တာဖြစ်ပါတယ်။မြို့တော်ဝန်ရုံးကဒီနှင်းတွေကိုနှင်းဖုံးတောင်ဆောင်ဧရိယာတွေကနေသွားတယ်လာတာလို့ပြောပါတယ်။ပြီးခဲ့တဲ့သတင်းပတ်ကစလို့နှင်းတယ်လာတဲ့ထရက်ကားကြီးတွေကမြို့ထဲမှာနှင်းတုတွေလာပြီးတော့စုပုံပေးနေခဲ့တယ်လို့ဒေတာကန်တွေကဆိုပါတယ်။မိုးလေဝသပညာရှင်တွေရဲ့အဆိုအရအတ္တလန္တိတ်သမုဒ္ဒရာတွေကပုံမှန်မဟုတ်တဲ့လေတုအခြေအနေအပြောင်းလဲတွေကြောင့်ဒီနှစ်အတွက်မော်စကိုမှာနှင်းကျဖို့ခင်းရင်မယ်လို့သိရပါဗျ။အဲ့ဒီအစားနှစ်သစ်ကူးပွဲတော်ကာလတွေမှာမိုးတွေပဲရွာချနိုင်တယ်လို့လည်းခန့်မှန်းထားပါဗျ။